မင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြသိရတာကတော့ Filter File and Folder ကြောင့်ဖြစ်ပါတယ်ကျွန်တော်ဒီ Folder တွေ ठी ဆော့ချတဲ့အလုပ်လေးနဲ့ဆက်ပြီးတော့ကျွန်တော်ကွန်ပျူတာထဲမှာတိဆက်ပြပါမယ်ဒီလောကျွန်တော် new folder ဆိုတဲ့ဒီပုံမှာနှိပ်လိုက်ပါမယ်ဒီမှာ folder တို့ကိုကြာလာမှာပါကျွန်တော်ဒီ data set ရဲ့ folder ပြင်တဲ့ set ရဲ့ new folder နဲ့ပြင်ပါတယ်ဒီ set နဲ့ set ရဲ့ folder ရဲ့ folder လေးကြာမှာ set ရဲ့ folder ကြာမှာအားမမရှိပဲနဲ့ BS folder ဆိုတော့ပုံပြနေတာကျွန်တော်ပါကျွန်တော်ဝိုင်း folder မှာဆိုတာအဲ့ဒီမှာ data set ရဲ့ folder မှာရှိနေပါတော့ကျွန်တော်ဒီတော့ right click new folder admin page ရဲ့ admin channel page ကဒီမှာ folder တစ်ခုတည်းတန်နေချင်ရပါတယ်ဒီမှာ name ပြရမယ်ဒီမှာ January ဒီကမှာဒီနေ့ဒီမှာဒီဖြည့်ကိုင်းချင်တို့ဒီဆက်ပြီးတော့ကျွန်တော်ဖိုတာမှာနောက်တော့ဖိုတာနဲ့ပတ်စံအပရင်နဲ့မိပါဒီချန်နယ်ဖိုတာထပ်ဖိုင်ချန်နယ်ဖိုတာပေါ်ပြလာပါပြီကျွန်တော်ဖိုတာတော့ကျွန်တော်တို့နောက်တစ်ခုဖိုတာအဲ့ဒါ API player အဲ့ဒီဆက်ရမှာပြန်ပြီးတဲ့အချိန်မှာဒီမှာကျွန်တော်နောက်တာဧပြီလမှာဂျူလိုင်နဲ့လေးဆိုတာနေလို့ရှိတယ်ဂျူလိုင်ဧပြီလကိုထပ်ပြီးမှာဧပြီလပြလာပြီဧပြီလမှာကျွန်တော်ဖိုတာတူဒီစာဒီဖိုတာဂျူလိုင်မှာဆိုရင်နောက်ပိုင်းဂျူလိုင်ပြီးရင်ကျွန်တော်ဖိုင်ဆိုတာဒီလိုပါ new ဒီဖိုတာအဝါလေးနဲ့ channel အားလေးကဖိုင်လေးပါမျိုးကြည့်စရာဖိုင်လေးဆိုတော့ဆောက်ပဲဝင်စားဖိုင်လေးအဖန်နဲ့ပိုင်းဒီဆံမီတာစ A player ဆိုတဲ့နာမ July folder list ဝင်ပါတယ်ဒီဆံမီတာတော့ဒီဆံမီတာနောက်တစ်ခု mass ဝင် folder mass ဆိုတာ message ရေးအောင်မှာ message ရေးမှာ neglect မှာ mass folder ပို့လာမှာ mass folder မှာ join ဆိုတော့ဒီဆံမီ folder join join ကျောင်းဆိုပရိုဒါပြီးကျောင်းပရိုဒါထမ်းမှာကျောင်းပရိုဒါထပ်ပြီးမှကျောင်းပရိုဒါပြလာပါပြီးနေဆက်ချင်မှာအကျောင်းနေဆက်ချင်ရမှာမှာအမှကျောင်းကျောင်းမှာတော့ပါတကူရီဖိုင်နယ်ကိုရမှာလို့ပြောတာမျိုးချင်နေတဲ့ပတ်ဒီဆက်လို့ရပါတယ်ဒီလိုမျိုးဘယ်လိုလဲအမ်ဘောဒါလေးဖိုင်လေးပါဘတ်ကိုဒီမျိုး file program တရားလို့ဒီစာမျိုးဆိုတော့ဒီ folder လေးက memory ဆက်ကျွန်နေတဲ့ session မှာဟာကျောင်းမမိုးဆိုတာဒီ memory session မှာဟာကျောင်းဒီ memory ရရှိနေပါပြီဒီဒါဆိုကျွန်တော်ဒီစာကလည်းဒီ text process ဘာလဲဒီမှာနောက်ဆုံးနေအောင်မှာ clear ရချင်မှာဒီ on net session ရမှာမှာဟာကျန်ကျောင်းဆိုတဲ့ဒီ memory ဆိုတော့ဖိုင်လေးတစ်ပါးရရှိနေပါပါ address ရရောမှာပါ join session မှာအဲ့ဒီ join တော့အားထည်တာမှာဒီ demo story ပုံစံနဲ့ join တော့ဒီဒီစီမှာဒီ address ပါမနောက်ဆုံးနေရာမှာ mention နေမှာ address ရရောမှာမှာ join ဆိုတဲ့ပန်းလမ်းကြောင်းပေါ်ပြပေးနေတော့ဒီမှာဒီ
ကျွန်တော်ရေနက session February ကျောင်းဒီညနေ session အကောင်ကျွန်တော်ရ April ကျူလိုင်ဆက်ဖို့ဒီ philosophy ကိုကျွန်တော်ထောက်ပါမှာဒီ photography စီပြီးခရရဆိုရှင်ဒီကောင်ကျွန်တော်နှစ်တာ session နှစ်ရမှာပါနှစ်တာ session ကတော့ကျောင်းဇန်နဝါရီနှစ်တာ session မှာကျွန်တော် program ခဲ့မှာအာမအကျန်တဲ့ဖိုတာအာကဒီမြောက်လေး April ဆင်းနေတာပါ April အာကဂျူလိုင်ပါဂျူလိုင်ဒါဆိုရှင်ဒီ address ပါလေးကိုဒီလိုမျိုးဆင်းလာမိရပါမှာကျွန်တော်ဒီမြောက်ကလေးနဲ့လိုချင်တဲ့အတိုင်းမေးနေမိလို့အားကျွန်တော်ဒီမျိုး best pin နဲ့ထွက်ချင်လာရတယ်ဒီမျိုးသွားချင်တယ်လို့ရနေပါတယ်ဒီမျိုးနေချင်လို့ရနေပါတယ်အဲဒီမျိုးများနေနေဆိုမိရရှိနေတော့ဆိုဝင်လာလမ်းကြောင်းလေးညောင်းပါပါဒီမျိုးမိရရှိနေတဲ့ဖြာဝင်လို့ရနေပါတယ်ကိုချမ်းတို့ဖိုင်လေးပုံတော့တိစားမှုလေးတွေကိုရှင်းပြလို့ပြပါပြီးအားလုံးချေအားလုံးချေစီ